မင်္ဂလာပါပေါ်မြင့်မာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ချက်စီအသင်းရဲ့ကွင်းလဲမှာအော့စကာဆိုတဲ့ဘရာဇီးသားဘောလုံးမော်ဆယ်လေးတူရှိခဲ့ပူပါတယ်ဟုတ်ပါတယ်အော့စကာကတော့2019ခုနှစ်ကနေ2019ခုနှစ်အထိချက်စီအသင်းမှာကစားခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့2019ခုနှစ်မှာတော့အော့စကာဟာအားအသင့်ပွဲကောင်းလာအောင်ကိုပဲတရုတ်စူပါလိဂ်လက်ရှန်ဟိုင်းအဆိုင်ပြည်ကြီးအသင်းကိုပြောင်းရွှေ
ဒီနေ့ကတော့ဒီအောင်စုပါလီရဲ့အကောင်းဆုံးအသက်ရွယ်မှာဥရောပပေါ်လုံးချောင်းဝန်ကနေအခုမှစတင်အခြေတည်ကစားပဲရှိသေးတယ်။တရုတ်စုပါလီကိုပြောင်းသွားတဲ့အတွက်ကြောင့်မလို့တကယ်ကိုပဲအားအသင့်စရာဖြစ်ပါတယ်။ အဲ့ဒီအချိန်မှာတရုတ်အစိုးရကတရုတ်စူပါလီကိုငွေကြေးအင်အားနဲ့ကြီးထွားလာအောင်လို့စွမ်းဆောင်နေခဲ့တာဖြစ်ပြီးထို့မှတစ်ဆင့်တရုတ်လေယာဉ်စင်အသင်းရဲ့အနာဂတ်အစီအစဉ်တွေမှာလည်းအထောက်ပံ့ဖြစ်စေဖို့အတွက်အစွမ်းကုန်ပြင်ဆင်နေခြင်းဖြစ်ပါတယ်။ဒါကြောင့်လည်းတရုတ်စူပါလီကိုကမ္ဘာကျော်ဘောလုံးသမားများစွာကပြောင်းရွှေ့ကစားလာကြပြီးလောကလဆာအဖြစ်လည်းအင်မတန်ကိုမှမမောပေါ်ရဖြစ်ခဲ့တ
ဒီနေ့ဗီဒီယိုလေးကိုတက်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်။ Together, Oscar Ha, Brazil, and Ganga, Imitango, Massa, Mitazu Ligani, GPN Lare to Webpipari, Nazian Borega, Pagin Pit to go, Songshong Gayara Pipi, Mikin Pit to a Jusu Sashamuneve, Lulam Yakayara Pipari. Tajaway, Oscar Boma, Mikin Pit to got a summate a Yipania Pipio, Tiokola go, Jamshu Gayan, Song Piazza, Mikin Pit to go, Babuma Pima Jamajabe, Tana Mopitil, Suvari, Erazal, Mimigo, we met at the Rusu Sajile, Guma Sina, Musovi, Oscar got Josu Gavari, Mimi Song Piazza, Tenami, Kulu Josu Gavari. ကျွန်တော်ဟာဘရာဇီးနိုင်ငံကအင်မတန်ကောမှဆင်းရဲတဲ့တိုင်ဝမ်တစ်ခုကနေဝေးဖွားလာတဲ့သူပါဆင်းရဲလို့ကျွန်တော်တို့မှပါဆိုဘာမှမရှိပါဘူးဘာမှမရှိတဲ့ကျွန်တော်ရဲ့ဘဝမှာအဖေဖြစ်သူကလည်းကျွန်တော်၃နှစ်တာအရွယ်ကလေးကကားအက်ဆီဒန့်တစ်ခုမှာတက်ဆုံးရှုံးသွားခဲ့ပါတယ်အဖေကိုကျွန်တော်မှတ်တောင်မှမမှတ်မိပါဘူးလူငယ်ပေါ်လုံးပွဲတွေပါဝင်ကစားတော့တခြားသူတွေရဲ့အဖေတွေကကွေးမိကနေ
ကျွန်တော်ကလည်းကျွန်တော်နဲ့ထိုက်တန်တဲ့ငွေကြေးကိုရနိုင်ရလို့ပဲခံယူမိတယ်။ ကျွန်တော်ကလည်းကျွန်တော်နဲ့ထိုက်တန်တဲ့ငွေကြေးကိုရနိုင်ရလို့ပဲခံယူမိတယ်။ဒါဆိုရင်တော့ပရီးမီယာလိဂ်လိုကမ္ဘာကျော်ပြိုင်ပွဲအစည်းအဝေးတွေအခုဆိုရင်တော့အမေကတူထိုက်တန်တာတွေကိုခန်းစားနေနိုင်မိတယ်။ကျွန်တော်ကလည်းကျွန်တော်နဲ့ထိုက်တန်တဲ့ငွေကြေးကိုရနိုင်ရလို့ပဲခံယူမိတယ်။ဒါဆိုရင်တော့ပရီးမီယာလိဂ်လိုကမ္ဘာကျော်ပြိုင်ပွဲအစည်းအဝေးတွေအခုဆိုရင်တော့အမေကတူထိုက်တန်တာတွေက